Idol Matte Cushion Vitamin C နဲ့ EPA ဝင်တာကြောင့်အသားရေကိုဖြူဝင်းနူးညံ့စေတယ်အဆိပ်ပြန်ခြင်းကိုလည်းထိန်းပေးတယ် SPF 50 PA++++ ပါဝင်တာကြောင့်နေလောင်နံကိုလည်းကာကွယ်ပေးတာမို့နေရောင်နဲ့ရင်းရဲဝဝလှလှပပထွက်လို့ရပြီပေါ့ Camela for healthy skin ဒီမိကုန်းကိုကျမဖြေရတာနည်းနည်းတော့ခက်တယ်ရှင်ကျမကိုယ်တိုင်လည်းတကယ်ခံစားရပါတယ်ကျမတို့မြန်မာအမျိုးသမီးမဟုတ်ပါဘူးအမျိုးသမီးအောင်ဆောင်ထားတဲ့မိန်းမရှာတယောက်ပါဒါပေမဲ့ကိုအမျိုးသမီးတယောက်လိုခံယူထားတဲ့အတွက်ဒီကလေးတုံငယ်လေးတွေကလည်းကျမရဲ့သားသမီးလိုပဲခံစားရပါတယ်အဲ့ဒီခါကျတော့တကယ်ဒီလိုမျိုး safe ဖြစ်တဲ့ဒီလိုမျိုးအချိန်မှာဘယ်လိုမျိုးလုံခြုံမှုပေးနိုင်မလဲဘယ်လိုတရားဥပဒေနဲ့ကာကွယ်ပေးနိုင်မလဲနိုင်ငံတော်အကြီးအကဲတွေလည်းကျမသိစေချင်ပါတယ်ဒီလိုမျိုးဒီ interview လေးကနေတဆင့်ပေါ့နော်အဲ့ဒါဆိုတော့တကယ်စိတ်မကောင်းဖြစ်ရပါတယ်ရှင်ဒီကလေးလေးတွေဒီလောက်ကြီးထိဟိုပေါ့နော်နေ့စဉ်နဲ့အများကြုံတွေ့နေရတာမလုံးကြုံတော့ဘူးလားမြန်မာနိုင်ငံကဒီလိုမျိုးဖြစ်လာတဲ့အခါကျတော့သူတို့တို့ထိုက်တဲ့နဲ့ပြစ်ဒဏ်မရှိတော့ဘူးလားကျမလိုချင်တာကထောင်တန်းဆိုတာလည်းကျမမလိုချင်ဘူးရှင်ဒါလုပ်ရင်ထေတံမင်းကျမဒါပဲလိုချင်တယ်ရှင်နိုင်ငံတော်အကြီးအကဲတွေကဒီလိုတာဝန်ရှိတဲ့သူတွေလုံးမဒါတွေကဖြစ်လာမှာရှင်ကလေးလေးတွေဘဝလုံးကြုံမဲလို့ကျမထင်ပါတယ်ရှင်ကျွန်တော်ပြည်သူတွေကလည်းတတတအားဝိုင်းဝန်းပါဝင်စေချင်ပါတယ်ရှင်အကုန်လုံးပေါ့နော် welcome လုပ်ပါတယ်လို့ကလေးတွေအတွက်ကျမတော့ဒီစကားပြောချင်တယ်ဆိုကလေးတွေလုံးကြုံမှုရှိတဲ့နေရာလေးတစ်ခုပေးစေချင်တယ်ရှင်ဒါလေအများကြီးကုန်ကြလိုက်မယ်လို့လည်းထင်တယ်ကုန်ကြရင်လည်းအားလုံးမြန်မာနိုင်ငံကဟိုဘယ်လိုပြောမလဲဒီလူတန်းများတဲ့လူတွေကအလောက်ကြီးတည်တရားမနေရပါဘူးရှင်ဒီလိုလောက်ကြမယ်ဟေးဆိုရင်အနေနဲ့အတက်နိုင်တဲ့အားနဲ့အကုန်လုံးလောက်ကြမှာပါရခိုင်ရေးဆိုလည်းရခိုင်အရေးဒီဂျန်နရေတာတွေလှူတယ်ပတန်းနဲ့အကုန်လုံးပေါ့နော်ဒီအမေကျွန်တော်တို့ဒီအမေတော်ဆန်းစုကြည်သူဒီလိုလောက်လိုက်တယ်ဟိုပေါ့နော်ဒီစကားမီတင်တစ်ခုမှာပေါ့နော်ကျွန်မတီဗီထဲမှာကြည့်ရတယ်အဲ့လိုလျှက်စစ်မရတဲ့နေရာမှာချက်ချင်းလျှက်စစ်ရသွားတာမျိုးတွေပေါ့အမေကိုယ်တိုင်ကပဲဥဆောင်ပြီးတော့ကလေးတွေကိုပဲလှုပ်စေချင်ပါတယ်ပေါ့ဒါကဘယ်လိုပြောမလဲကျွန်မတို့နိုင်ငံတော်အတိုင်းအမြင်ခံတယောက်အနေနဲ့ပေါ့နော်ဟိုလှုပ်ပေးနိုင်ဒီလိုလေကျွန်မထင်ပါတယ်ရှင်လုတ်ပေးလိုက်မယ်လို့လည်းကျွန်မမျှော်လင့်မိပါတယ်ရှင်အဲကျွန်မတို့ကတော့ဘယ်လိုပြောမလဲလက်ငါးချောင်းတော့တို့ရှင်မညီဘူးအိမ်တဲ့အိမ်ထဲမှာတော့မိသားစုတွေကတဲ့ကျင်တဲ့မယ်မတဲ့ကျင်မတဲ့ရံဖြစ်ချင်မယ်မဖြစ်ချင်မဖြစ်ဘူးပေါ့နော်ဒီလိုအိမ်လေးတစ်ခုတည်းကမိသားစုတစ်စုတောင်မှတဲ့အောင်မလုပ်နိုင်တာနိုင်ငံတော်အကြီးဒီအကြီးကိုအုံချုပ်နေတဲ့သူ့အတော်ကောင်တခြားအရေးတွေရှိရင်ရှိမယ်ဒီလိုအရေးတွေသူဖြည်းဖြည်းနဲ့တော့သွားမှာပေါ့နော်သူကပြည်သူနဲ့အတူရှိနေတယ်ဆိုတော့ပြည်သူအတန်ကိုတော့ကြားမှာပါရှင်ခလေးလေးတွေအတွက်ဆိုရင်တော့ကလေးလေးတွေကိုတော့ချစ်တယ်ကိုသူတို့ခံစားနေရကိုခံစားရသလိုပဲအဲ့လိုခံစားရတယ်ပေါ့နော်ကလေးလေးတွေကိုစိတ်ဖြစ်အောင်လို့ကလေးတို့တော့မစုံမအောင်ကလေးရဲ့မိဘတွေကိုဂယုစိုက်ပါကလေးတွေကိုအံတူအမအယုံမပေးပါနဲ့ကလေးတွေကိုလည်းအယုံမလွယ်အောင်သင်ပေးပါအဲ့လိုပဲကျွန်မပြောတတ်တယ်ဘာမှတော့ဆက်ပြီးပြောလို့မရဘူးရှင်ရှင်ဟုတ်